ဘုရားစံရည်သတိအမှန်တက်ပါလေ သူစားရည်သတိချက်တယ်ဘယ်လိုသိရမလို့ဒကာဓမ္မတွေမေးလို့ရှိရင်ဒီဘက်ကဘုံသုံးချက်ပြတ်ထားတယ်ဘုံသုံးချက်ပြအားလုံးဓမ္မတွေဘုံဟာဝေဖန်လိုက်လို့ရှိရင်သုံးချက်ပြပဲရှိနော်လူပြင်းနေမှာပြေကုန်ပေါင်းအဲလိုဘုံနဲ့ပေါင်းပေါင်းလိုက်တဲ့အခါသုံးချက်ပြပဲရှိတယ်လို့မှတ်ထားကြ အဲ့ဒီသုံးချက်ပြဟာအားလုံးဓမ္မတွေမှတ်ထားကြပါဘောဝိဇ္ဇာတိကားလို့ဆိုလို့ရှိရင်ဒီပုံသုံးချက်တည်တည်ပြီးတော့သုတ္တံကြီးမှာဖြင့်သူလောင်းမြုပ်ဖို့သူကနေခြေလဲပြိစ္ဆာကထားတဲ့ပုဂ္ဂိုလ်တွေကိုအလောင်းမြုပ်ဖို့သူဆင်ထားတာပဲလို့မှတ်လို့ဆင်ပါဘောအလောင်းမြုပ်ရာဌာနသုံးချက်ဌာနရှိတယ်လို့မှတ်ပါ အလောင်းမြေရဌာနဘယ်လောက်ရှိပါလဲ။အဲ့ဒီသုံးချက်ဌာနကအားလုံးကဓမ္မတွေမှတ်တာအဝိဇ္ဇာကခြေစင်ထားတာ။မှန်ပါ။နည်းနည်းလိမ္မာတဲ့လူကိုအဆက်တမ်းမြုပ်။ကိုသမ။မှန်ပါ။အလတ်စားလူကိုလူပြေလောက်ချင်းလိမ္မာတဲ့လူကိုပြမာပြေလောက်သွားချင်းနဲ့။ဒါတော့အလတ်စားလူလိမ္မာတဲ့လူကလည်းလူပြေနဲ့တိဆက်ဆက်လာအားလုံးခဏခဏမှသူမြုပ်။မှန်ပါ။ ဒီမိုက်ကြရအပယ်လေးပုံကိုသူမြုပ်တယ်။တန်သူ့နယ်ကြတယ်။မှန်ပါဘူး။လိမ္မာတဲ့လူကြတဲ့သူမြမကြီးမြုပ်မှာပေါ့။သဘောကျလား။ကျပါဘူး။အလတ်စားလေးလိမ္မာတဲ့ပုဂ္ဂိုလ်ကြတဲ့လူကျင်နေတဲ့နတ်တွေချက်ကြမြုပ်မယ်။ဒီမိုက်ကြရရင်အပယ်လေးပုံမြုပ်မယ်လို့ဆိုပြီးသူစင်ထားတဲ့အလောင်းမြုပ်ရာသုတ်တံလေးလို့မှတ်လိုက်ပါမှန်ပါဘူး။သုံးကြတဲ့ဘုံဟာဘာပါလဲ? အလောင်းမြုပ်ရာရှင်ရင်ထားတဲ့သုတ်တံလေးလို့မှတ်ထားလိုက်ပါဘုရားဓမ္မတွေသိလေးကြားကြားမှတ်ပါနော်သုံးရက်ဘုံဟာဝိဇ္ဇာရှင်ရင်ထားတဲ့အလောင်းမြုပ်ရာသုတ်တံကြီးလို့မှတ်ထားကြပါဓမ္မတွေတလောက်ရှင်ရင်းပြီးလောက်ပါဘုရားဓမ္မတွေဘောသုံးရက်ဘုံတော်ဟာဖြင့်ဘောဘုံဒီဝိဇ္ဇာရှင်ရင်တတ်သည့် မရှိတဲ့ဘုံရဲ့လို့သူငချယ်လဲနိုင်တဲ့ဘုံရဲ့လို့ရှိသေးတယ်။ဘုရား။လူတွေမှာပြမပြမြုပ်နော်။အလတ်စားလိမ်မာလို့ရှင်လူပြင်းနေတဲ့နတ်ပြမြုပ်မကွာ။သဘောကျလား။ကျပါဘူး။လူမိုက်တွေဟိုကြီးအပယ်လေးကိုမြုပ်မကွာ။ဒီလိုရှင်းထားတာ။ဒီထဲမှာကိုယ့်ကိုယ်ကိုမိုက်တယ်အလတ်စားလိမ်မာ အလွန်လိမ်မာတယ်ဆိုတာကိုစုံးမခွဲနိုင်ဘူး။မှန်ပါဘူး။ဒကာဓမ္မရင်ခွဲနိုင်ပြီလား?ခွဲနိုင်ပါဘူး။ဒါနာရင်ခွဲနိုင်မလား?ခွဲနိုင်ပါဘူး။ဒီကံတော်တော်လိမ်မာတဲ့လူဆိုလို့ရှိရင်ဘယ်ကိုသူပို့ထား?မှန်ပါဘူး။ဓမ္မရင်သိရင်ကိုသဘောကျ?ကျပါဘူး။အလတ်စားလိမ်မာတဲ့ပုဂ္ဂိုလ်ကြတာလူပြင်းနဲ့နတ်ပြင်းချက်ချက်ကိုပို့ထားတယ်အဲ့ဒီမှာမင်းအလောင်းပြောပါ သဘောကျလား။ကျပါဘူး။ဓမ္မကျေဟူကြီးကဘယ်မြုပ်ဖို့ရှိရင်ထားပါလဲ။ဘာလိုက်တဲ့ခါကျတော့သုံးသက်တည်းမြည်တယ်။ကျပါဘူး။ဩော်ဒါဖြင့်ဘုရားချေလေကားတဲ့သုတ္တန်တွေပါလိမ့်မလဲလို့ဘုန်းကြီးတရားဓမ္မကမေးရင်မနဲ့ဖြေကြပါဘူး။ဓမ္မကဘလောက်ကြည့်အောင်ခင်ဗျားတို့ကြည့်တော့ဘူး။လူတိုင်းမှာနည်းနည်းလေးများမျက်လုံး ဘွဲ့လာတဲ့ပုဂ္ဂိုလ်ကျတော့ဇမားကြီးမှမြုပ်ခိုင်းလိုက်ဇမားကြီးသွားပြေးလိုက်သုံးဒီလိုပါလားမှန်ပါပါတဏှာလေးငါတဲ့ပုဂ္ဂိုလ်ဆိုတော့ခင်နတ်ပြင်းတဲ့ဇမားကြီးဒီလူပြင်းတဲ့နတ်ကြီးသွားပြေးလိုက်ကွာအများရလို့တဲ့ကုသိုလ်တွေလေမှန်ပါဓမ္မကြီးကြတော့ဇမားကြီးကသွားပြေးကြတာမြုပ်ဖြစ်ပြီးဒီလိုခိုင်းတာဘယ်လိုပါလဲဘုရားပြေးလေအရာကျေပါလားဓမ္မကြီးမြုပ်ပါ
ဘုရားကြောက်ဆိုင်ရတဲ့ရှိတယ်လို့မသိဘူးတော့ဘုရားပြန်တရားဓမ္မတို့လိမ္မာရလူကိုဓမ္မပြေမြုပ်ခိုင်းပါတယ်ဆိုတော့ဝိဇ္ဇာသွားဆိုင်ရတဲ့ဒီမှန်ပါဘုရားအလ္လာဟ်ဇာလိမ္မာရဘုကုနတ်ပြေနဲ့လူပြေမြုပ်ခိုင်းတယ်ဆိုတော့ဝိဇ္ဇာဓမ္မတွေကြတာအပယ်လေးဘုရားအပယ်လေးကမင်းတို့ကံရှိတယ်ဆိုပြီးအဲ့ဒီအခြေခိုင်းတာရောဘုရားပြန်တရား ဘုရားဓမ္မဘုန်းကြီးဘုရင်ကြီးတို့ကဘုရားဘုန်းကြီးဘုန်းကြီးလူသားဘုရင်ကြီးဒကာဓမ္မတို့မတွေ့သေးဘူးလားတွေ့ပါပါဘုရားဘုရားလည်းမတွေ့ပါဘူးလူသားဘုရင်ကြီးဓမ္မဓမ္မလည်းလူပဲသွားမှုခိုင်းတယ်ဓမ္မဓမ္မလည်းအလ္လာဟ်ရင်းမိတဲ့ပုဂ္ဂိုလ်ကြတာသူပြကြတယ်ဓမ္မတွေဟူပြကြတာဘယ်အသေးတော့လွတ်ကြတယ်ဘုရားဘုရားသမ္မာရေဒါကြောင့် ยุคขันธ์ด้วยย่อเค้าเนี่ยอวิชชาติเสียตาสะฤทธิ์ภิญเนี่ยดาริสรามรณะโสกปริเทวะทุกข์โทมนัสสะอุปายาสะสังโพนติเอวะเมตตะสะเกวละสะทุกข์ขันธะสะสมุทัยโหติอวิชชากะสะสะไอ้นี่ทุ่งน่ะมามาไม่ทุ่งล่ะครับดาอย่างไรธรรมะรู้อวิชชาโหบะละสิอย่างเจวนเลยโดยยะนี้จะอธิบายได้ ตะนี่จะမျိုးตะမျိုးကိုစမ်းအောင်ရှေ့ကထူးပြပေးပါပါဝိဇ္ဇာမကျေဘူးလားကျေပါပါဓမ္မတွေကတချို့ဘာသာတွေကဇမာတုံးကိုယ်ွယ်လိုက်ပြီပါပါအပိဓာရဝိဇ္ဇာကြီးလိန်ချက်မိတာပါပါမဲတွေကပြီးလောင်းထုတ်လာအဲ့ဒီကပြီးလိုက်ရှင်းရပါပါအလ္လာဟ်ရှင်မာရဘုရားလူပြင်းနေနတ်ပြေးစီကွာ นั่นเลยคือโดยเลยลึกๆก็ก็จะได้ไอ้นี่ไอ้นี่ไปค้านเลยก็สมมุติครับๆตัวไม่ต่างตัวเนี่ยเนี่ยได้ด้วยตาตีเนี่ยไว้จะหุบไปไม่หุบครับไอ้หุบไปก็ไม่ต่างหมดแล้วเช่นตัวก็เป็นนี้แหละมาเปียแล้วไม่เปียไหนหญ่อนแล้วไม่หญ่อนไหนตัวหญ่อนไหนก็เพียงเส้นใจอยู่ไปชวนครับๆวิญญาณนั้นไงก็เนี่ยว่าได้ครับๆธรรมะที่เป็นใจนับที่เป็นใจรูปที่เป็นใจไปเลยผมเป็นใจ ဒီသင်္ကြန်မှာညွန်တက်ပါမလားအဲ့ဒါဘုန်းကြီးဓမ္မတွေဟောလို့ဆရာကောင်းကခင်းသိသိချာချာပြပြီခါတိုင်းကတို့မသိခင်ကတည်းကသူပြေချွင်ရောက်လာတော့ဟာပြီးတော့အောင်းနေတော့အော်ဝိဇ္ဇာကြီးသွင်းရပတ်ပြီပါလားလူပြေမဲလောက်မြုပ်ခိုင်းကြပါလားလူပြေသင်္ကြန်ကိုသူပို့လိုက်တာမှန်ပါဘုရားပြုပတ်ပြီပါဘုရားသင်ကြပါလား ဟာလူကြီးရောများသာသာဆရာကိုရဆွေးဆွေးဆက်တန်တယ်တင်းများသူတင်မလို့ကျင်းလို့ရှိရင်နတ်ပြည်ကကြောင်းကုသိုလ်လုံးမှာပဲဆိုပြီးကုသိုလ်တွေလုံးလိုက်ကြပြန်အဲ့ဒါနည်းနည်းလေးမှာတော့ပုဂ္ဂိုလ်ကနော်မှန်ပါအဲ့ဒါကြတာဝိဇ္ဇာကလှုပ်တယ်လို့ပဲမင်းလူကြီးကနတ်ပြည်ကသာတော့ကွာလှုပ်တာလည်းသူပြည်ကလာသူ့ပိုင်းကသင်္ကြန်ကြီးကဆွဲရတယ်ဆွဲရပါဘူးနတ်ပြည်သင်္ကြန်သွားပြီးသေးလိုက်က
ဘုရားကတော့မင်းတို့ကသမထာလေးပါလို့ပြောကြတာပေါ့ဒီကံနဲ့ပြင်ဇမတိရောက်ပါလေဆိုတော့ဒဂရမကဒါလည်းဇမတိပြင်းချင်းကိုသူလည်းညှင်းထောင်လိုက်တာပါဘုရားကညှင်းပါလေဒါဖြင့်ဒဂရမကသုံးသက်ပုံဖြင့်သူသူလည်းအောင်ပါလေကျတော့သက်ပြောက်ကြရတယ်ဆိုတာဖြင့်ညှင်းလို့လိုပါဘူးတော်ပါဘုရားလိုကြရဲ့ဘုရားဒါတော့ကြည့်ရအောင်ဘုန်းကြီးတို့ဒကာရမတွေငါကဩော်လူတွေလည်းသင်္ကြန်နတ်တွေလည်းသင်္ကြန်ကျမတွေလည်းသင်္ကြန်ဘယ်နည်းအားဌာနမှာသင်္ကြန်ဆိုတာနမိတ်ဩဘာမင်္ဂလာမရှိတာကိုသုံးမှပေးရတယ်ပြပါပါအဲ့ဒါသင်္ကြန်မှမသိတော့ဘုန်းကြီးတို့ဒကာရမတွေကသင်္ကြန်မျိုးဆိုအဆုံးဆုံးခံစားရရင်ညှက်လိုက်ပြီပါပါဘယ်နဲ့လဲသံသာမိဘုံကတော့အဆုံးဆုံးခံအဆုံးခံရရဆိုတော့သင်္ကြန်မျိုးဆိုအဆုံးသွားရအမရိမိုက်ကြံလိုက်တဲ့ဖြစ်ချင်းသံသာနည်းနည်းဆွေးကြပါမိုက်ကြံပါဘယ်လိုရမိုက်တာအဝိဇ္ဇာကမိုက်တာဆိုတော့ဘုန်းကြီးရဟန်းမကြီးကောင်းကောင်းကြီးပေါ်ကြပါပါအဲ့ဒါဒီရောက်ရှိရင်ဗျာဘယ်သင်္ကြန်မှာမကြိုက်ပါနဲ့လို့ဆိုတာဒီကတော့လေးကြဆံနဲ့တောင်းပါပါလေအာရုံတရားနဲ့ဒကာဓမ္မတွေဘယ်ခင်းချိန်မှာမကြိုက်ပါနဲ့လို့အလောင်းမြုပ်ရဲ့ဌာနဟာဘယ်ခင်းချိန်မှာမင်္ဂလာရှိတယ်လို့မယူပါနဲ့တော့မှန်ပါပါဘူးပြည့်ရည်
ဘယ်ကင်းနိုင်မှာရှိတော့မှန်ပါပါအဲဘယ်ကင်းနိုင်ကိုခင်ဗျားတို့ဘာလို့ဒီဘယ်ကင်းနိုင်ဖြစ်ရှင်သေးကုန်သူတော့သူကြပါနိုင်နိုင်လို့ရရောက်ပါပါလို့လုပ်ပါလားမှန်ပါသူတော့သူကြပါသေးတော့သေးကြပါကမ်းရကမ်းကမ်းရပါသင်ချင်းလို့ရရောက်ပါပါလို့ဤဟုတ်လားမှန်ပါဒီလိုဆိုရင်သင်ချင်းဆိုတာကတခြားမဟုတ်ဘူးရဲအောင်ခင်ဗျားတို့ကြောက်အောင်လာအောင်လို့ပြောတာမရဏလို့ရရောက်ပါလိမ့်ဆိုတော့အမတ္တနိဗ္ဗာန်ရောက်တာကိုမှန်ပါရှင်းကြဒါကြောင့်လူကြက်ကမ်းရသိစိတ်ကမ်းရလို့ရှင်းဖြင့်မရဏဒုက္ခကြီးလွတ်ရကျွရလို့သာရောက်ပါလိမ့်ဒီလိုသာလွတ်ကြပါနော်မှန်ပါသင်္ခိုင်းကရွေးနေပါနဲ့တော့လို့ပြောတော့မှမကြောက်မှမှာလေမှန်ပါဒဂရမတွေဘုန်းကြီးကဘယ်လိုကြောင်းမှမလဲသင်္ချိုင်းကရွေးနေတယ်ဘယ်သင်္ချိုင်းကမင်္ဂလာမရှိဘူးကြီးမှတ်လိုက်ပါအမှန်ပါဇမားပြေသင်္ချိုင်းမင်္ဂလာရှိရလားရှိပါဘူးနတ်ပြေသင်္ချိုင်းကိုမရှိပါဘူးကောင်းပြီဒါကနတ်ပြေရတယ်နတ်ပြေသင်္ချိုင်းကမပြုတ်ရင်ဘယ်ပြုတ်ရပါလဲပြုတ်ရပါဘူးသဘောပါကြအဲ့ဒါဘသူကြီးသွန်ရတတိပါလေဝိညာဉ်ပါလေကျေရင်ကျေဘောင်းနေကျေတယ်မှန်ပါဘုရားမှာမှန်ပါရှိပါသုံးရတယ်ကောတခါတော့ပြည့်လုံကြီးအုပ်တာမှန်ပါအဲ့တော့ဘာရမတွေလဲသူ့ဘာမှာမွေးတာတော့သူ့ဘာမှာမွေးပြီးဒီကရတာဒီသေးရတော့အကောင်းကြီးတယ်မှန်ပါ37ထဲမှာအကောင်းကြီးဘယ်ထဲအကောင်းကြီးじゃん37မပါတယ်ဆဲရွေးရင်မရပါဘူးမှန်ပါရင်းကြတော့ပါတယ်မပါတယ်မပါရဲခဲမှာရွေးလို့ရှင်မရဘူးလို့ယနေ့ဆုံးဖြတ်ချက်ချတာမပါရဲခဲမှာရွေးရင်မရဘူးအကောင်းမပါရဲခဲအကောင်းရွေးမရဘူးဒါကြောင့်ဘယ်သူပြောတာမှနားမရနဲ့ဆရာဟောတော်မူတဲ့မရဏံတိဒုက္ခသစ္စာလို့ဟောထားတော့နတ်ပြည်မှာလည်းမရဏရှိတယ်ဇမကြီးဟောမရဏရှိပါဘူးအဲ့တော့ဒုက္ခသစ္စာရှိတဲ့နေရာကြီးသိရတာနဲ့အကောင်းဆုံးရွေးနေတယ်တော့မှန်ပါသဘောကြကြပါလားဒုက္ခသစ္စာမှာတော့ဘာရှိသေးလဲဒီတဲ့ကသူဆုံးမကြီးကအကောင်းနဲ့ရွေးတင်တယ်ရွေးတင်ပါလို့ညံပါလာတယ်နော်ဒါဆရာကောင်းပြေလို့မှန်မယ်သူပြန်ဆရာကောင်းပြေလို့တော့ဥမှုနမောရင်ခင်ဗျားတို့ရွေးတယ်ဆရာလူပြေတော့တွင်တူရခင်ဗျားချင်းရေးသေးရမိုးကမရွာမရွာဆန်းစီအနံပြမန်းနဲ့ဗျာနတ်ပြည်သွားနေရကောင်းပါပဲလို့ဒီလိုများသွားမညွှတ်လိုက်တာနဲ့သင်္ကြန်ရွေးတာပဲမှတ်ပါမှန်ပါသဘောကျလားကျပါဘာရွေးတာလဲသင်္ကြန်ရွေးတာပဲသင်္ကြန်ကမင်္ဂလာရှိတယ်သင်္ကြန်ရွေးတာဆိုင်းဘုတ်တစ်မျိုးတည်းကဆိုင်းဘုတ်တစ်မျိုးတည်းတော့ဓမ္မကအကုန်သင်္ကြန်ကြီးပါဆိုတာသတိထားလို့ဆက်ပါမှန်ပါရှင်းကြလားရှင်းပါအဲ့ဒါဘယ်လိုကြီးစွန့်ရသတိပါလို့ဝိညာဉ်သံရေတ္တိဆိုတာခင်ဗျားတို့ယနေ့ရှင်းရှင်းလင်းလင်းနဲ့ပြလိုက်ပါတယ်။ခိုင်းတာဖြင့်သုံးရကုန်ပါရောက်စေခဲ့တဲ့ကုသိုလ်တွေကုသိုလ်သမထတွေကုသိုလ်ကုသိုလ်တွေကုသိုလ်အကုသိုလ်တွေကုသိုလ်သူ့သံရေဆိုတာပေါ်ရဲကကိုစောင်းပါ့မဝိညာဉ်သံရေအဝိဇ္ဇာအုပ်ထားတယ်ဆိုတာသိကြပါဦး။သုံးရကုန်ကုတဲ့ပြုလိုက်တဲ့ရောက်ရှင်တဲ့ကုသိုလ်ကုသိုလ်ဘယ်လိုအုပ်ချုပ်တာဓမ္မကြီးရောက်ကြောင်းဖြစ်တဲ့ကုသိုလ်ကုသိုလ်ဘယ်လိုအုပ်ချုပ်တာအပေဆိုတော့အခုပြောပြရမရှိဘူးသူနင်းပတ်ဖြစ်နေတယ်မပြောတော့ပါဘူးသဘောကျလားအဝိဇ္ဇာကြီးနင်းပတ်ဖြစ်နေတယ်ပြောလို့လို့သေးလားရှင်းကြပါလားဒါတဲ့ဘုန်းကြီးတို့ဒကာရမတွေ30ကောင်မှာသင်္ကြန်ကသင်္ကြန်ဘုံကြီးဆိုတော့ဥစ္စာကိုယ်သောမောင်တို့မောင်နိုင်တို့သိကြပါဘူး။သိကြပါဘူး။အဲအာရုံတရားဓမ္မတွေအကောင်းကြီးနေတယ်တော့။မှန်ပါဘူး။30ဘုံတဲမှာကောင်းကြီးတော့အကောင်းကြီးပါနဲ့လို့တတိပြောလိုက်သေး။မှန်ပါဘူး။ဒီဆန်းကအကောင်းကြီးလို့ရှင်းဖြင့်30ဘုံတွေကဘယ်များလဲကြိုက်ကြိုက်ကြိုက်ရှင်တာကြိုက်မိုက်လို့တာမှန်ပါဘူး။ဒီဝိဇ္ဇာလေ။မှန်ပါဘူး။ရှင်းမလားရှင်းပါဘူးဘုန်းကြီးဘုန်းကြီးတခုမြားဝင်ကနေကြိုက်လာလို့ရှင်းဆက်ဟာမိုက်စိတ်ကိုကိုယ့်အဝတ်စနေရချပါမှန်ပါဘုန်းကြီးဘုန်းကြီးဘုံဘူတရားဟောတာကြားရကြိုက်ကြိုက်စာအုပ်ကိုကြည့်ကြိုက်ကြိုက်ကြိုက်တဲ့အချိန်မှာမိုက်စိတ်ပေါ်တယ်မှန်ပါမှန်ပါဘယ်လိုပတ်ကြလဲပတ်ကြတယ်ဒါကိုယ့်အဝတ်ပြိခါလို့နော်ကိုယ့်အဝတ်ပြိခါလို့ဒကာရမတွေလည်းလေးလေးစားစားပြောနေ
သတိစားကြပါမှန်ပါခင်ဗျားတို့ရှားဥတည်ကြည့်လို့ပဲဟောဘယ်လိုဖြင့်ငါသူကြီးတစ်ပတ်900တောင်းနဲ့အင်းပရိသတ်ဆက်စားပြီးပြောလိုက်ပါရရနတ်သက်ကလည်းရှည်လိုက်တာတောက်ကြီးရေးလိုက်နော်မဟုတ်ဘူးလားဟုတ်တယ်ဟုတ်ပေမဲ့ငါမဆုံးတော့နောက်ဆုံးပဲဒကာရမကခန္ဓာဒုက္ခကြီးနဲ့ခန္ဓာမြေရာခြင်းချင်းဒါသွားတွေ့တာမှန်ပါခန္ဓာရတာခန္ဓာဒုက္ခသစ္စာဒီလိုလိုက်ပြီးဆိုင်မြေရာဌာနဆိုတော့သင်ကြတယ်မှန်ပါဆိုတော့ခန္ဓာရတာကဒါသစ္စာဒုက္ခသစ္စာမြေရာရတာရောဒါဖြင့်ဒကာရမကအကောင်းကြီးနေလို့တော်ပါမလားတော်ပါဉာဏ်ရောက်ကြတယ်တော်ပါကောင်းပြီဒါဖြင့်ဒကာရမကဘုရင်ကပြောတဲ့စကားလေးတစ်လုံးကိုမောင်းနိုင်လေးလေးစားစားဖတ်ကြပါမှန်ပါမှန်ပါဥဒ္ဓရှင်တရားကျေခောက်တယ်နော်မှန်ပါမှန်ပါမိဘကလည်းပြောနေရမှာမဟုတ်သေးဘူးလားမှန်ပါဟိုပေါ့မိဘကလည်းပြောနေရမှာမဟုတ်သေးဘူးမှန်ပါအဲ့ဒါမိဘမြန်မြန်ဆက်ကြမှာရှင်းနဲ့ငွဲနဲ့နေရမှာမကက်ဘူးလားကက်တယ်ခင်ဗျားတို့အတွေ့ခင်ဗျားတို့အတွေ့မတွေ့ဘူးလားဒီလိုလေးချင်းဖြင့်ဓမ္မကအဲ့တော့မြတ်စွာဘုရားမြတ်စွာဘုရားခေတ္တမပဲလို့ဆိုလို့ရှိရင်မိုက်စိတ်ဝင်တာလို့မှတ်လိုက်ပါမှန်ပါဘာလို့လဲမိုက်စိတ်ဝင်တာမိုက်စိတ်ဝင်တာဆိုတော့မြတ်စွာဘုရားမြတ်စွာဘုရားဒီဘယ်နေရာမိုက်ကြံလို့တုံးဆိုတော့လူပြင်းနတ်ပြင်းဇဘကြီးအကျဉ်းချင်းခံစားရေးဆိုတော့မိုက်ပြီမှန်ပါသင်္ကန်းစုတောင်းနေပြီပါပါဘယ်လိုဆိုကြပါဒီတဲ့အယုတ်ဖိုးများပါဘုရားဒီလိုကခေါမမဟုတ်တော့ကိုစောမောင်ဒီဆရာဘုန်းကြီးပဲပြောနေရတော့သစ္စာနဲ့ကြည့်ပြီးပြောနေရတော့အမှန်ဆုံးကိုလည်းပြောရတော့ခင်ဗျားတို့ငါတို့များတဏှာကြီးလည်းဖြစ်ဖြစ်ဖြစ်သွားမှာပါဘုရားအခုတော့ဖြစ်ကြရတာမဖြစ်တော့ပါဘူးကအမှန်ပြီပါပြီဆိုတာကဓမ္မတွေသေချာမှတ်ကြပါတော့ဒါင်္ဂါဖြင့်ဓမ္မတွေသူမိမိဒုက္ခဝါမှာကြွရပါလိမ့်ဒီခန္ဓာစားသိဉာဏ်ရပါလိမ့်ဒီလောင်စားသိဉာဏ်မိဉာဏ်ရပါလိမ့်ဒီတော်ပြီနော်ရှင်းမကြည့်ပါနဲ့ရှင်းရင်ခင်ဗျားအဝိဇ္ဇာတန်ပြမိတော့မယ်မိတယ်ဘူးလားမိပါဘူးတောင်းပြီကပြင်ငရဓမ္မတို့အဝိဇ္ဇာဒီသူပိုက်ကုန်ကြီးပင်ခုနဲ့ထောင်ထားတယ်ဆိုတော့ကာမယူပါအာယူပါဆိုတော့ပိုက်ကုန်သုံးခုနဲ့ထောင်ထားအဝိဇ္ဇာရူပောဒဂရမတို့မုတ်ဆိုးမိုက်ကပိုက်ကွန်တုံးခုနဲ့ထောင်ထားကာမပိုက်ကွန်ယူပပိုက်ကွန်အာယူပပိုက်ကွန်ဆိုတော့ပိုက်ကွန်တုံးခုရှိတယ်ဟုတ်ပါဘူးဒီမိညာကာမယူပအာယူပအဲ့ဒါပိုက်ကွန်ဆိုတော့ဒဂရမတို့မြင်သားတော့သိပါလိမ့်မယ်မောင်နိုင်ကမြင်ဘူးလို့မဟုတ်လားမြင်ဘူးပါဘူးငါးခန္ဓာတယ်နော်အဲ့ဒီငါးခန္ဓာပိုက်ကွန်ကိုစောင်းအောင်ဝင်ခုကာမပိုက်ကွန်ပပိုက်ကွန်ပိုက်ကွန်အဲ့ဒီခဲပါခင်ဗျားတို့ကကာမဝင်ရောက်ပါလေရှင်ကာမဝင်ပိုက်ကွန်နဲ့မိတာပဲဒီငါးပြည့်ရင်းလို့သိပြီတော့ယူပဝင်ရောက်ပါလေရှင်လဲပပိုက်ကွန်သိရင်းလို့သိပြီတော့ရှင်းမလားရှင်းပါအဲ့ဒီကောဝင်ရောက်ပါလေရှင်တော့သိရင်းလို့သိရပါလို့ကာမပါဒါဖြင့်အဝိဇ္ဇာရင်းဆိုတော့မုတ်ဆိုးရင်းဒကာဓမ္မတို့ပိုက်ကွန်ပဲခုနဲ့ထောင်ထားဘူးကာမပိုက်ကွန်တစ်မျိုးပြီးတော့ပြီးတော့အဲ့ဒါစုကောင်းတဲ့ပုဂ္ဂိုလ်ကြီးကဒီချက်တော့သူ့ပါပါသိလိုက်တော့ဝိညာဉ်ဆိုတဲ့တရားကဒီသူထောင်ထားတယ်တိုးပြီဆိုမှဖြင့်သူနဲ့ဒါကြောင့်ဖြစ်နေတဲ့ပရိစ္ဆေကမှုကဖြစ်ပေါ်ဖြစ်ဖြစ်ဖြစ်တဲ့မာဇာဇာမရဏတွေကအဲ့ဒီတိုက်ကြံနဲ့တိုးတဲ့လူတွေအကုန်ရိုက်တယ်။မှန်ပါဗျာ။ဒါကရိုက်မရဏကတတ်တယ်။သဘောကျ။မှန်ပါဗျာ။ဘယ်တိုက်ကြံခင်ဗျားတို့တိုးရကောင်းမလဲဆိုတာတွေးကြ။ဒါကတိုက်ကြံပေါ်ပါပြီဒီအရမ်းမှာ။ဝိညာဉ်ဆိုင်သတိပေါ်သေးဘူးလား။ပေါ်ပါဗျာ။ရှင်းရတာတိုက်ကွန်ပန်းမျိုးနဲ့ဆောင်းသားတယ်ကိုမျိုးနဲ့ဆောင်းသားဆောင်းသားတဲ့လူကလေးဝိဇ္ဇာဝိဇ္ဇာတဲ့ဝိဇ္ဇာကတခါတည်းမင်းတို့ဒီကားလို့ဆိုရင်ချင်းမသိအောင်ကာမဘုံတိုက်ကွန်ကလည်းလောက်လို့ထားသလိုလူယူပဘုံတိုက်ကွန်ကလောက်လို့လို့လုထားတာသူမျက်စိနဲ့ထားတာပါပါတပည့်ကြားပါအယူပဘုံတိုက်ကွန်ကလည်းလောက်လို့ထားတာလို့သူမျက်စိနဲ့ထားတာဒီလိုကုသဇမိုင်းနဲ့နားတဲ့ဒီကကုသဇမိုက်ကတိုးတော့သာမန်တွေးရင်တော့ဇာမရဏဆိုတဲ့ဇ
တဏှာရဲ့လက်ကမှကောင်းစေတဲ့ကာရသိခံပြီးတော့ပြေးမှပြေးနိုင်တော့ပဲပြေးနိုင်ရဲ့လားပြေးနိုင်ပါဘူးသဘောပါကြအဲဒါဘုန်းကြီးကာရမကြီးကာမတိုက်ကံယူကတိုက်ကံအာယူကတိုက်ကွန်ဆိုတော့တိုက်ကွန်သုံးချက်ဒီဘယ်သူထောင်ထားတာလဲဘုန်းကြီးကအစောဘုရားကောဝိညာဉ်နာသဖို့အစောဘုရားသာဆုံးဆိုတော့ဇေယမရဏကသဘောကြ။ကျပါပါ။အစောဘုရားသာပါလေ။ကျပါပါ။ဒီလိုလည်းသုတောင်းရင်တိုးတာလေ။သုတောင်းရင်မဲရတယ်။တိုးပါပါ။ကာမဘုံတောင်းရင်ကာမပါပါ။ကာမပိုက်တိုးတာယူဘဘုံတောင်းရင်ကာမပါပါ။အာယူဘဘုံတောင်းရင်ကာမပါပါ။ဒါရင်ပြည့်ရှင်တို့လုတ်တာကမှတ်ပြီလို့။ကာမပါပါ။ဒါဖြင့်တပည့်ရတို့ဘယ်ကောင်းအောင်ပါလဲဗျာသူ့တရားတောင်းကြရတယ်ပြည့်ရတို့ဘုဇက်ကသရံသာမျိုးဖြစ်နေတော့တောင်းတာသိဝါဒနာပါတယ်ခင်ဗျားတို့နာပြောနေတယ်သတိထားတာနာပြောနေတယ်ရင်းရှင်းကြလားဟုတ်ပါဘူးအဲ့ဒါလေခရစ်သူဘုရားရှင်နဲ့အကြောင်းကများများဒီလိုပြောမလဲကဖြစ်ပါဘူးဒီလိုတော့ဒီကောင်မှမယုံဘူးရှိတူတူလေးရင်ဟုတ်ပါဘူးတရားကြီးကမနောကံလို့ဖြင့်ရှိခိုးပါ၏ပြီးပြီဆက်ချက်ပါပါဘုရားကိုမြန်ပြီးပြီလက်ကလပ်ဆိုသူကလည်းကျွန်တော်ပြောပြီးတော့ဆုံးပြီပါပါနောက်ဒီကောလာကျိုးအကျိုးအကြောင်းဖြင့်ဘာလို့တော့မဖြစ်ရင်အတောင်းကန်းလာတာပဲယောဂီကလည်းဘာသာလာတာလဲတောင်းသားပါပါအတောင်းကန်းရှင်ရပါဘုရားတော်ပါပါဒါတရားရှိခိုးနဲ့အတောင်းကလည်းများတယ်ပါပါတောင်းပါရာရှင်ရပြတ်လူကျင်နာကထောင်ဆိုတော့ဖြစ်နိုင်ပြီကြာကျန်နေပါ့မလားကျန်နေပါဘောင်းတော့ဘောင်းတော့အခုလက်ခဲကြင်ရာရကြသားလိုက်ရကြသားဖြင့်300 400ကျန်တော့ဘောကိုစောင်းပါဘာသာတစ်ထောင်နဲ့ရုပ်ထားပြပါဆိုလို့ရှိရင်အယူမှုသဘောကျဒီတိုင်းပါပဲခင်ဗျားတို့ဘာမှမပါပဲနဲ့ဒီဟာလေးနဲ့တောင်းနေလို့ရှိရင်ရရမိဘကြောက်တာမျိုးပြီးတော့ခင်ဗျားတို့သဘောကျတစ်ထောင်ကြီးကမိဘဆိုတော့မိဘနဲ့ဆက်တောင်းလိုက်သေးတယ်မတောင်းဘူးလားမိဂါလုံးယူရတာကဓမ္မတို့မှန်ပါရိမ့်နေတယ်မိဂါနာပါလားလုံးယူရတာတဲ့ဓမ္မတို့မဂ္ဂတစ္စာပွားများမှနိဗ္ဗာန်ပေါ်တာမပွားများပဲနဲ့ဘုရူဖျားရှိဘုရူနိဗ္ဗာန်မြင်တယ်လို့မှန်ပါပါသဘောပါတောင်းလို့ရမယ်ဆိုလို့ရှိရင်လူတိုင်းရမှာပေါ့မှန်ပါဒါသက်ရှိတောင်းတဲ့နိဗ္ဗာန်ဒီဓမ္မတို့ဘာဝိတ္တပိစ္ဆာရှိတဲ့ပုဂ္ဂိုလ်မှရတယ်ဟုတ်ပါဘူး။မင်းညာမပေါ်ရင်မရပါဘူး။ဘယ်နည်းနဲ့မှမရဘူးဆိုတာသဘောကျရတယ်။ခိုင်းကထားလိုက်ပါတော့တဲ့။ခိုင်းတာဖြင့်ဒကာဓမ္မတို့တိုက်ကံသုံးခုလည်းသိကြပြီနော်။ငါဖြင့်နဲ့ဝိဇ္ဇာရိဟုသောတဏှာရေကြီးဆောင်ထားတဲ့တိုက်ကံသုံးခုထဲမှာငါဖြင့်နဲ့ဖြင့်မတိုးပါနဲ့ဇာမရဏဆိုတဲ့တဏှာရဲ့တင်းမှာခင်ဗျားတို့သိချင်းစိုးပြရပါလိမ့်မယ်။မှန်ပါပါ။ဘုရားသဘောကျ။ကျပါပါ။ကောင်းပြီကလည်းဓမ္မတွေတတမြာလုံးကဖြင့်ဒီပိုက်ကြောင့်တုံးမှုဆက်နေတာ။မှန်ပါပါ။ဆိုတော့မှစဉ်းစားလို့မှန်ပါပါ။နောက်ပါဓမ္မတွေဒီတစ်ခါတည်းတော့ပိုက်ကွန်ပြင်ပဲမှာလွရေးရှိသေးတယ်ဆိုတော့ပေါ်ပါလား။ဟုတ်ပါဘူး။ဒါဖြင့်ယနေ့ညကပိုက်ကွန်ပြင်ပဲမရောက်ရောက်တဲ့တရားကိုခင်ဗျားတို့အထောက်အကူ။မှန်ပါဘူး။မတော်လို့ရှိရင်ဗျာအာမရုပဲနေတဲ့ပုဂ္ဂိုလ်တော့ဖြင့်ကိုမြင်ပိုက်ကွန်ကျွန်းကလွကင်းတဲ့သဘော။ဖယ်နေမှာဘယ်သူမှမတတ်ဘူး။မှန်ပါဘူး။တတ်နိုင်မှာ။မတတ်နိုင်ဘူးဆိုတော့သိကြပါလား။ကဲဒါဖြင့်ဒကာဓမ္မတို့ညီကြလို့ဆင်ကြလို့ဆိုတော့အုံးကြရကောင်ပါဝိဇ္ဇာနဲ့ဆိုတာပေါ်ပြီနော်။ဟုတ်ပါဘူး။ဒါကြတော့ဝိဇ္ဇာကသုံးကြရကောင်ထဲမှာဝိဇ္ဇာနဲ့ကျေတဲ့ဆာဒီကောင်ကအေးယနေ့ဆိုတော့ရှင်းတော့ပါ။ရှင်းပါ။သူတောင်းတဲ့ပိုက်ကောင်ကမှတ်လိုက်။ဟုတ်ပါဘူး။အဲဒီလိုဆိုတော့မရှင်းသေးဘူးလား။ရှင်းပါဘူး။ရှင်းပြီနော်။ဒါရင်ဒါဖြင့်ဒကာဓမ္မကသူ့ကိုခွာခဲ့ပြီ။ခွာမယ်ဆိုတော့သူကသုံးကြရကောင်လုံးမှာအုပ်ထားတော့မောင်းနေပြည့်ပြည့်ပြည့်ခွာမယ်။ဟုတ်ပါဘူး။ဒါကြောအခုငါပြလိုက်ရတယ်မရပါဘူးမရဘူးမရဘူးမရဘူးသူဥဒ္ဒရာကကြာပြီဒကာရမတို့အဲ့တော့ကျုပ်တို့ကသူ့လာမှာနေခဲ့ရတာကြာတော့ဂျုံနဲ့တွန်းမယ်ဆမ်းမယ်ဆိုလို့ရှိရင်လွယ်ကူနဲ့ရလိမ့်မယ်လို့မောင်းမိပါနဲ့ဆိုတော့ကိုယ်လည်းသတိပြလိုက်ပါလေပါပါဒ
ဒီဘက်ကအရင်၅ခုကဘာပါလိမ့်နေရာဓမ္မတို့မောင်၅ခင်းမောင်၅ခင်းဆိုတာဝိဇ္ဇာ၅ခင်းသဘောကျလားကျပါပါမောင်၅ခင်းဆိုတော့ကြာပြီမောင်၅ခင်းဖြင့်အလင်း၅ချက်အုပ်လိမ့်မှန်ပါပါမောင်၅ခင်းဖြစ်ခဲ့တော့အလင်း၅ချက်အုပ်ပါဟောတော့ကာမတက္ကဋညာဒီကံလူတန်းတဲ့ကာမတက္ကဋညာသဘောကျ။အဲ့ဒါကမိမိရဲ့သဏ္ဍာန်သိတဲ့နာယုတ်သိတဲ့နာမ်ရူပပရိစ္ဆေဒညာ။ဒါအလင်းတစ်အလင်းနှစ်သဘောကျ။ဉာဏ်ဆိုတာအလင်းကြီးပဲ။ကောင်းပြီဒီဘက်ကနေဒီကလာပဋိစ္စသမုပ္ပါဒ်ကိုအနာပရိစ္ဆေသမုပ္ပါဒ်ကိုသိတဲ့ညာဆိုတော့ပစ္စယပရိက္ခညာ။မှန်ပါဘူး။ဒါလည်းအလင်းတစ်ခုနော်။မှန်ပါဘူး။ဒီဘက်ကဖြစ်တာဖြစ်တာလေးတွေခန္ဓာကိုယ်ထဲမှာအနိစ္စရှိတယ်အနိစ္စကိုသိတဲ့ဉာဏ်လေးဟာလေလက္ခဏဉာဏ်ဆိုတဲ့ဥစ္စာလေလေးနံပါတ်အလင်းမှာသဘောကျဒီဘက်ကနိဗ္ဗာန်မြင်တဲ့ဉာဏ်ဟာလေ၅နံပါတ်အလင်းမှာအလင်းကမြေအလင်းငါးမျိုးကိုအပေါင်းငါးရင်းကအလင်းငါးမျိုးအပြဲအုပ်တာဒကာဓမ္မတို့သက်သာနေရာလုံးအုပ်တာအပေါင်းငါးရင်းကအလင်းငါးချက်ကိုသက်သာနေရာတော့ဥပ္ပါဒေဆိုတာရေးကြည့်ပြအမောင်ငါးခင်ငါးလင်းငါးချက်ကိုသက်သာနေရာအဲ့ဒါဘုန်းကြီးတို့ကဒါညော့မင်းမညာယူတော့ကိုသောမောင်ပေးနေတာဖရာမတတ်နိုင်ဘူးစိတ်ပဲချက်ဟုတ်ပါလားကြည့်ပြဒီစိတ်ကိုလမ်းပြီးမှနှစ်ကိုတွေ့ရမယ်မှန်ပါနှစ်လမ်းပြီးမှသုံးလမ်းပြီးမှသေးရသေးလမ်းမှသာသာရောအဲဒီလိုလမ်းသွားတာဥစ္စာခင်ဗျားတို့ထူတော်နဲ့တော့ဝေးပါသေးရဲ့မှန်ပါရှင်းမလားရှင်းပါထူတော်နဲ့တော့ဘယ်နဲ့ဝေးပါသေးတယ်ဆိုတော့ပေါ်ကြပေါ်ပါအကျဉ်းဟာရောကိုစွမ်းမောင်ရရှင်းကြလားရှင်းပါအပေါင်းငါးခင်ငါးခင်ငါးချက်ကိုအုပ်ရရဲ့ခဲနေတယ်ဆိုတာကိုဖြင့်တပံမြာလုံးဖတ်လို့ဆက်ပါပါအပေါင်းငါးခင်ငါးတပံမြာလုံးအုပ်ထားတယ်ဆိုတော့ကြောင့်ဒကာဓမ္မတို့ဒါကြောင့်တပံမြာလုံးအုပ်ထားတယ်ဆိုတော့ဇမတိရောက်တယ်လည်းအုပ်ရမို့သူတက်ကျွမ်းနဲ့ခေရတာပေါ့နတ်ပြည်ရောက်တယ်လည်းဒီဘောမှမလွတ်လို့ရှင်သူဥစ္စာလို့ပဲသဘောကျလူပြင်းလူကြမ်းနဲ့ရည်ရှိစေဒီကလာလူကြမ်းကမပါလဲဆိုကြားကြံပြီဒါပြုကြံဒီသေးသေးဝင်ရပါလေသူတော်ရဲ့တိုက်ကြံတော်မိကကြာမရဏလက်ရှင်ကောင်းခြင်းပြီးပြေရတာပဲဆိုတာပေါ်ပလားဒါဖြင့်ဒကာဓမ္မတို့လမ်းရပါသူတဲ့ကြည့်ရမယ်သူလမ်းမရမယ်ဆိုတာသဘောပါကြခိုင်းကုလို့ဆရာတော်ကမတော်နေကခိုင်းခိုင်းကျိုးယုံကြည်တဲ့ညာလေးမောင်နေရှိရလားဟိပါဒါပြန်ခိုင်းခိုင်းကျိုးကမသိအောင်ဖုံးထားတဲ့အဝိဇ္ဇာဟာစိတ်တော့တစ်ထပ်กว่าတယ်မှန်ပါဘယ်လိုဆိုကြမလဲဒီဒီအိန္ဒိယတချို့စိတ်ပိုင်းတွေဥရောပါသင်္ဍနိုင်ကြပါသေးလားပါပါဓမ္မတော်တဲ့ဉာဏ်ကိုရှိသေးရလားရှိပါဘူးအာရဘုရားကပေးတယ်သမိတ်ဆရာတော်ကာရဘုရားကပေးတယ်ဆိုပြီးစားရတယ်သဘောကျလားကျအဲကာရဘုရားကခေါ်သွားတယ်သူသေးတာလည်းခေါ်သွားတာပဲသဘောကျလားကျပါဘူးဒီကောင်ဖောင်ကျန်လာပြန်ဖြစ်ပေါ်လာတဲ့ကာရဘုရားဆန်းခြင်းပြန်ပြီလို့ဆိုပြန်တော့တန်ခိုင်ကျပြီးတဲ့ဉာဏ်လေးတောင်ပဲနေကြပါပါဘုရားကဘုရားကအဲ့ဒီဘုန်းတော်တဲ့ပုဂ္ဂိုလ်ကြီးကြတာဘဝရောက်တာကြတာဝိဇ္ဇာပဲချောက်ပါ့။ဒါနဲ့ကျတော့ဘုရားတရားဓမ္မတွေဘုရားဘာသာတွေဖြစ်ဆရာမတော်နေနဲ့နေကြတော့တရားဓမ္မတွေကံကံကျိုးတော့ယုံကြပေးကြကန္နာကောင်းတာလို့ကောင်းကျိုးပေးတာပဲ။မကောင်းတာလို့မကောင်းကျိုးပေးတာပဲဆိုတော့သိတဲ့ညာနည်းရှိရှိပါရှိလို့ရသူကြမ်းညပေးကြခမ်းကြပဲဆိုတာလဲအရှင်ရှားပါပြောပါအဲ့ဒီတော့အခုတရားပြောတဲ့ဓမ္မတွေသိဏ္ဍာန်ကတောင်းကြအကျိုးမှမယုံကြည်နေအောင်ဖုံးလွှမ်းထားတဲ့မသိအောင်ဖုံးလွှမ်းထားတဲ့အဝိဇ္ဇာဖြင့်ပွာတော်သဘောကျလားကျပါဘုရားမောင်ကမ္မတေကညာဖုံးထားတဲ့ဝိဇ္ဇာပွာပါအဲ့ဒါဒီဝိဇ္ဇာကြွားတော့ဟောတဲ့အင်းညာလေးတစ်ခုပြင်ကျတော့ပထမအလင်းလေးဖြင့်ရတာပါပါဘယ်နဲ့ဆိုကြပထမအလင်းလေးရပါဒီလဲမှာပေါင်းပဲဖြတ်သန်းလို့လေးချက်ကြံသန်းဒီရင်းလေးတွေကပေါင်းလေးချက်ကြံသန်းပါပါတပည့်ကြ
Tham ma đại lai ngàn ấy bồ ma vui gia tham chết tham ni răng gà. Vui gia lý chết tham gà sư rê gà. Vui gia u đà bà rì chết bà lạ. Mà chết bê mạ mẹ. Vui gia u đà bà rì sư rà mẹ sư rà. À lô gà u đà bà rì sư rà gà. Mẹ nhàn sư rà. Ở rì chín sá mạ vô sư rà. Chắc gà u đà bà rì sư rà gà sư mạ. Ý chín sá mạ vô sư rà nó. Thầm nhá rô gà sá gà bà. Sẽ có ưu đà vari, nhana ưu đà vari, vui gia ưu đà vari, à lô có ưu đà vari sử dụng. Thì hà lý phụ nha. Cái anh gà rà mà rù. Thà lý gà mà, tất cả vỉ mẹ phụ. Đi nhàn lý gà mà bà vari. Cái anh đi nhàn lý, nhàn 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 nhàn. Bà bà vui lù gà rà mà rù. À chơi nhàn lý tạo nhàn bà phần dư. Thì hà lý gà ưu phá. Thế bây giờ, đại diện Ngài Rama mà rồi, tâm mắt tất cả nhàn lý lao nè, vui gia u đà bà rì, nhà nà u đà bà rì, à lô bà u đà bà rì, chắc không u đà bà rì, chứ không chết. Thế bây giờ mà chết rồi. À bóng lý lên à, thì khai ra ốc thái cùng. À bóng lý lên à, ốc thái cùng rồi, thì chết nè bà. À bóng lý lên à, đi bà rì. Thế bây giờ, vui gia đi, vui gia biết chết đến khai đi. Vì vậy, chúng ta sẽ khai ra anh ấy, chạy đi sẽ làm mặt nạ gì, lấy đi sẽ làm quán. Mà ta ưu lạc quán. Thế là lưu tiên nó giả. Thế là mấy em ạ nó. Thế là mấy em ạ nó. Lưu tiên nó mà bây giờ, vì vậy, chúng ta sẽ làm mặt nạ cố phát. Cố sao mà? Cố phát. Thế là giả ra. Ồ, phân nhật gái ra mà, chú rưu lê lê giả đi, chú rưu lê lê giả đi, phân nhật gái. Thế là lưu tí gà ra, tí gà ra quán phát. Thế như là cái gì chân đà vô, cái gì chân đà lạc thế, cái gì là chân phô vấn đà lạc thế. Thế là cái gì là chi chi, mong nền rất chú cả quả, vui giả bí chả tên khá ra thay dụng. Bà bà. Tôi miệng bánh này dụng. Vui giả bí chả tên khá ra. Chính là vui giả là, liên đi, nên là ba vui giả chi nhìn là vui giả bí chả tên khá ra lực. Bà bà. Đâu là mai chi nhìn không? Vui giả bí chả tên khá ra. Lên là mai chi nhìn không? Vui giả bí chả tên khá ra. Ngã là mai chi nhìn không? ไม่อยากรู้ธรรมะนี่ธรรมะที่จะได้ธรรมะนี่มาได้ไปกว่านี้ได้ชาวพ่อได้เสียละครับครับตายกว่านี้ก็ธรรมะรู้ชื่อก็มีแค่ทําไม่ได้เลยเอ่อบุญนี้นี่ตะกายสนะโวยนะตัวปานนี้นะตัวไอ้ฤทธิ์นี้ตัวจะสุดแล้วปกติกรรมตระนั้นตกไปแล้วดิครับชื่อนี้ก็ไปแล้วเนาะครับมันก็ก็เลยก็อยู่ไปแล้วกว่า Mình nói sao thế kia, chứ không có chuyện này quá, chứ nó vẫn đi ra là quá. Thế là gana thì lại cho mà, chứ cảm ơn cái này nhà mà hiểu không hiểu. Thế là cảm ơn cái này nhà mà thì cái vui giả lộn đó vui giả. Vui giả mà chứ cả thân xét mà. Thế xét là sao đó, thân xét là ưu lạc xét. Vui giả là ưu lạc xét như thế, ế là cái vui giả bây giờ tình khai răng này, quá là mấy phần mấy hậu. Giáo quả. Thì ra ra là, thật ra, ta chú biểu này là một ẩm nhiên biểu biểu này. Ta chú biểu này chú biểu như thế này. Vũ ẩm nhiên mất mất là, tôi sẽ mong có mong chuyện này. Thật ra, ơi, chú ra, thì nhà nó mà, ta mất đây là nhà, tôi sẽ làm chuyện của anh, tôi sẽ làm chuyện của anh, tôi sẽ làm chuyện của anh. Chú ra, bố cụ chí đi, nhà đó chuyện. Mà ngã thêm cháu. Nếu như ông đi ra vũ khá chân, tôi biết mấy lần đi ra cho ông này thì vô anh em ở trên lấy bản. Chính là? Chính là vô giá là? Thế này cho ông đi ra thì ông sẽ có cố thông này nhà là? Ai đó? Mong đi kia, mong đi kia gặp rưu bà đi. Vui giá chân như vậy là vui giá chứ chứ? Mà khó ông đi ra thì sao đi ra mà nó mà? Mà là ai đi? Con không chỉ nạp. Thế là ông phụ nhìn thịa rồi, nạy ra đây, gái ra mạng rồi, chú. Thì là cái phụ rưu vấn đề ngạc mặt đi rồi, chú, mô chá. Ồ, đồ vô rê, đồ vô rê, chú. Thế là ông phụ nhìn thịa rồi, chú, ở lên đi xe thế này, mô rê chá, ở dì vô rê, vô rê, vô rê, lê xa là phụ rưu tí. Tí gom tí rồi. Tí gom tí rồi. À gú, đặc ra mà rồi, dân anh gom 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 Thế có sáng ngọng quý vô vô la cho lòng. Nó có thể gọi là mà thì quý vô vô la. Thế chồng, cháu sâu thầy á thì lý lòng nè. Bóng thường lý lòng nè. Mà quý vô rưu thầy, cảm hát thầy nhàng thu nè. Chưa mà ra. Cảm ơn lý đại viên.
nên nhận ra cái này, người đang nhận ra này rồi, khát tự tu phải nhận ra bao nhiêu rồi, nên nhận ra cả, nên nhớ một điều, không phải là à vui cha, nên nhớ gì cái này rồi mà nên nhớ vui chứ, ở đâu mà lấy người để cho người ta, đi đi, đi vào, đi ông ta, vui cha, nên nhớ một điều, nên nhớ cái này để nhận lấy đồng, qua qua một điều gì, thứ gì à vui cha. Nói lý sĩ như là mà, nói lý mất đi ảo ốc khá ra bụi lũ. Thế là lý hồi hình được gái râm ảo, quá dân là lý ảo bạc khó chăm. Quá ra ra. Quá dân là lý ảo. Sáng ra. Quá ra. Chí dân là lý ảo. Chí ra ra. Thế là gái râm ảo, ồ đúng mà, nàng ảo khánh lúc ảo lúc mà hả. Nàng ảo khánh mát ở kênh ảo chân kênh, lúc ảo lúc mà chân khó. ตามมาจ้าเรื่อยๆแต่ขณะกูได้มาตามมาเรื่อยๆแล้วอยู่เลยไกลมาแล้วไกลมาแล้วได้ไปที่ได้สุดาตะโบจ้าจ้าปุพพะตวะมีสิอ่ะกูไกลมาแล้วไกลมาแล้วอยู่ในนั้นเนี่ยได้สิไปแล้วลีนเนี่ยอยู่ไปสิได้สุดาตะโบจ้าจ้าลีนเนี่ยกินนี่ก็ไม่เอาแล้วกันแล้วป่ะจ้าดูลีนเนี่ยกินนี่ไม่เอาแล้วไม่ได้กินไปเนี่ยไม่อยากสุดาตะโบจ้าจ้า เอาอีกอย่างหนึ่งนี่นะที่นั่นหรือว่าตัวที่กาลาตัวมาเนี่ยสมมุติว่าตัวมาตัวมาเนี่ยเราเนี่ยจะมาดูอันนี้กันนะครับเนี่ยเราเนี่ยลูนเนี่ยเลยลูนเนี่ยงานเนี่ยดูเลยลูนเนี่ยยังเนี่ยดูเลยลูกมันเลยตัวมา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 ตัวม
ဒီကြောင်ကြီးဒီလည်းရကြတယ်မင်းများဒီကနေ့ဒီလားပြတ်ပတ်ကြပါဘာသာရှိဟောမီဒါကနိုင်ရေးသိတဲ့ညာမရသေးဘူးဒီလိုအမကြီးရဲ့ရှင်းကဘယ်လိုဖုံးတာအလေးရာကဖုံးတာတော့ဩဒီနေ့ကပြင်ဗျာဒီဘုန်းဒုတိယဘုန်းကြီးပြင်ပြန်ပြီလို့ဆိုရင်ဗုဒ္ဓဘာသာကိုရှင်းတတ်ပါလားရှင်းတတ်ပါရှင်းတတ်ပြီနော်ဒါလေးကပြင်ဩဒါပြင်ဝိညာဥဒ္ဒဘာတိဖြစ်ပလားဖြစ်ပါဘူးအမောင်ကလည်းချက်ကရဲ့အုပ်နေဝိညာဥဒ္ဒဘာတိဖြစ်ဖို့ကိုယ်ဉာဏ်မလွယ်ဘူးနော်မှန်ပါဘူးလေပါမှန်ပါဘူးဧရာဥဒ္ဒရာရာကစက္ကံဥဒ္ဒရာရီဝိဇာဥဒ္ဒရာရီအာလောကဥဒ္ဒရာရီညာနာဥဒ္ဒရာရီနဲ့ဘုရားကဟောလိုက်တာဒီပတ်သေးကလေးကိုပြည့်ရနေဟောရမယ်ဒီကောင်ပါဘာကြစက္ကံဆိုတာလဲမညာဆိုတာစက္ကံအာလောကဆိုတာဝိဇာဆိုတာအေးဒါကြောင့်ဝိဇာဆိုတာကဒီကအာလောကဆိုတာကဒီကစက္ကုဆိုတာကဒီကသူ့ရဲ့ညာနာဆိုတာရောသူ့ကလေးနဲ့ပြည့်ရနေဟောတယ်ငြိမ်းသိကြတယ်ဂလပ်ကျော်ဝန်းနဲ့ဆိုတာသိအောင်လို့ဟောပြီးပါပါပါကျမ်းမလားကျမ်းပါဘာမေးတာဒီနေရာဓမ္မတို့နိုင်ရွယ်ကြတာနဲ့ပဲသိပြောပါလားသိပါပါဘာမှန်လို့ပါလဲဟောမယ်အမှန်ဆုံးကြအမှန်ဆုံးကြကဘယ်လိုလဲဝိညာဉ်ပါဒါကဝိညာဉ်ရှင်ကဝိညာဉ်ရှင်ဆရာပါပါတင်္ဂရာရှင်ဆရာပါပါကျမ်းကဆုံးရလိုက်ကဗာဒိယာရမဟူပြီးသွားမပါဘူးလားကျန်တဲ့ဥစ္စာရလေမှန်ပါဩသူရောဘောလားမသိရောမဟုတ်ဘူးဆောင်းပါဗျာမှန်ပါဘုရားကသိကြလားသိရောမြင့်မြန်ပါဗျာဒီမယ်ခုကျန်နေသေးတော့ဘုရားဘယ်လိုကျန်တာပါလဲဥစ္စာဘယ်လိုကျန်ပါလဲမရှင်တော့သာသာပါဘုရားတင်္ဂါရတော့မလားသရမရဏကလုံးမလားဘုရားဘာဒါကဥစ္စာဖြစ်ရတင်္ဂါရဥစ္စာဖြစ်ရဆရာဘုရားပေါင်းလို့ရလားပေါင်းပါဘူးဥပ္ပေဘယ်လိုအမြဲတမ်းနေရလို့လားမပြောပါဘူးဒါကြောင့်ဒကာတော်ကနိုင်ရိတ်ကွဲရင်နဲ့သိပြောပါလားသိပြောပါဘူးသို့တော်ဘုန်းကြီးဒကာတော်တွေဟာဖြင့်အလင်းမှန်ချက်ရတစ်ချက်ပါအဲကမ္မတက်တဲ့ဉာဏ်လင်းတစ်ချက်ကိုပိုင်ရနိုင်ရိတ်ပြီးတဲ့ဉာဏ်လင်းတစ်ချက်ကိုပိုင်ရစက်တည်းကဉာဏ်လို့နော်တတိယကဒကာတော်တွေနိုင်ရည်ပြရတာတဲ့သူကသူကလည်းဘုန်းကြီးရဲ့ဃာရမကငါတတ္တရာရတယ်ဆိုတော့ဒီတရားကတရားကြီးဝါခန္ဓာပရိစ္ဆေသမုပ္ပါဒ်သိလို့ရှိရင်တဲ့ဃာရမတို့တတ္တရာဝိဇ္ဇာသင်္ခါရပါဘာဖြစ်ရင်ခန္ဓာပရိစ္ဆေသမုပ္ပါဒ်ခန္ဓာပရိစ္ဆေသမုပ္ပါဒ်ကိုရင်တတ္တရာဝိဇ္ဇာကြွားပါတယ်ဆိုတော့ခ
န္ဓာပရိစ္ဆာဓမ္မဘာဆိုတာလေတရားဓမ္မကိုအခုပေါ်လာတာအဲ့ဒီနည်းနည်းကြိုက်ကမမြင်ရဘူးလေမြင်ပါမြင်တာဒီမြင်သိပေါ်ဗျာမြင်ပါမြင်တာဒီမြင်သိခဲဆိုတာသိသိကြလားအေးဒါသကုဝိညာဉ်နဲ့တဏှာနဲ့ခေါက်တဲ့ဆရာဝိညာဉ်ဆိုတဲ့စာပြီးတဏှာနဲ့ဒီတရားဒီကလာတာပဲသက္ကုဉ္စရိယယူပိစ္ဆသကုဝိညာဉ်ကပေါ်တာပဲသူပေါ်တာခါကပါပြီဝိညာဉ်ပါဝေနာပါလို့ရှင်တော့ကခဏပါလို့ရှင်ဘုရားပါဘုရားပါလို့ရှင်အော်ဒီလိုရှင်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 ပြီးမျိုးလုံးပေါက်ကြလေအခုမြင်သိပြီးတော့ကိုခဏဥပါဒံခံလာတယ်ဒါဘုရားနာမှာမြင်သိတယ်တဏှာနဲ့ဥပါဒံ၃တန်လေးဒီလိုနေဘူးလားဒီပါဆက်ဆက်ကြတဲ့ဓမ္မတွေကကြည့်မနေပါဘူးလေဘုရားကဘာခံကြားလို့ကြားပြန်တော့ကြားသိတယ်ဟုတ်လားခင်စိတ်ကနေသရံစိတ်ကသောပါအာရုစိတ်ကသေပါဘုကုပရိစ္ဆေဥပါဒံဟုတ်လားသောပါအဲဒီပရိစ္ဆေပေါ်တိုင်းပေါ်တိုင်းတရားဓမ္မတွေကအော်ဒါဒီပုဂ္ဂိုလ်သတ္တဝါဟုတ်ပါလားဓမ္မနိယမအရှင်တိုင်းပေါ်နေတာဘယ်ဓမ္မဘယ်ဓမ္မပေါ်နေတာပါလဲပေါ်တိုင်းပေါ်တိုင်းသိနေလို့ရှိရင်ပုဂ္ဂိုလ်သတ္တဝါပြောက်တယ်အကြောင်းနဲ့ကျိုးပဲရှိတယ်ဆိုတော့သိပါဘုရားဒီမှာဒီပရိစ္ဆေဆင်သွားမသိဘူးလားသိပါဘူးအဲဒါကြောင့်ဓမ္မကနှစ်နံပါတ်ကဒိဋ္ဌိရှင်ရဲ့သုံးနံပါတ်ကဝိသိကိစ္စရောသိပါဘူးခန္ဓာပရိစ္ဆေဥပ္ပါဒ်ပေါ်တိုင်းပေါ်တိုင်းသိရင်ပါရှင်တို့ဝိသိကိစ္စရှင်တယ်ဆိုတော့ရှင်ကဗလားသိပါဘူးခန္ဓာပရိစ္ဆေဥပ္ပါဒ်ပေါ်တိုင်းပေါ်တိုင်းသိရင်သိပါဘူးဘာသာမောင်နေရာကျသိပါဘူးဒါဝိသိကိစ္စရှင်သွားတော့ဝိသိကိစ္စဆိုတာမောရတယ်ခေါင်းသားတွေအားလုံးသိပါဘူးသိပါဘူးဒါပြန်ဒီလိုကိုယ်ခန္ဓာပြိစ္ဆာပေါ်ရင်ပေါ်ရင်ဉာဏ်ကမြင်သိပေါ်ပြီးဟောလိုခြင်းသိလာပြန်ပြီဟောဆွဲရမ်းသိလာပြန်ဟောအာသိသိသိလာပြန်ပြီလို့ဒကာရမတွေကခန္ဓာရင်ပေါ်ရင်ပေါ်ရင်ဟောဒီအကြောင်းနဲ့ဒီကျိုးတွေရှိပါလားအကြောင်းကျိုးဆက်နေတာပါလားလို့သိတဲ့ဉာဏ်လေးရောက်တယ်ရောက်ဘူးဉာဏ်လေးရောက်လာတယ်ဒီဉာဏ်လေးနဲ့ကဒကာရမတွေဝိညာဉ်မရှိလို့ပေါ်လာတာမှန်ပါဘုရားကအဝိညာဉ်မရှိလို့ဒီဉာဏ်လေးပေါ်တာမှန်ပါဘူးရမလားပြပါဒါကြောင့်လောကကိုဆွဲရကြသုံးချက်ရပြီဆိုတော့သိကြပါလားပြပါပါဟောဒီဒါဖြင့်ဒကာရမတို့အလင်းသုံးချက်ဆိုပြန်ကိုယ်ပိုင်ရမှန်ပါလားအပေါင်းကုန်မလားကုန်ပြီပါအမှန်မကုန်သေးဘူးဆိုတော့ဒီမောင်မကုန်သေးရဲ့ကာလပါလုံးသူတို့ကအမှန်ဆိုတော့မောင်နေရသရကြအကူကြီးနဲ့တက်တယ်မှန်ပါမတက်လားတက်လားအမောင်ကြော်ရည်ရတဲ့ဆင်ကြရမလို့အဲလောကနေ့ဆိုလို့ချင်းပိုးမှောင်မှန်ပါသံဃာဝင်ကြတာပူကြက်မှန်ပါဒါကြောင့်မောင်အောင်ကပူလိုက်ရမယ်မှန်ပါအမောင်ဟုတ်တာဘူးကြီးမရှိဘူးလားမရှိပါဘူးအဲခင်ဗျားတို့ဒီလောက်နဲ့ပြေသွားမှဆိုအမောင်ပြောင်းမယ်မှန်ပါဒါသီလတော်ကဘာဖြစ်သေးတာကိုမှန်ပါသီလတော်ကဘယ်လည်းမပြေခံကြလိုက်စံစားတယ်ဒါပဲကြတဲ့အဲ့ဒီအကျိုးသာထားကြတောင်းကြမှာတော့တာမတော်တဲ့ညာမမသိတဲ့မိစ္ဆာရိတိတွေဖြစ်သွားဘူးမှန်ပါမသားလေးဒါကြတော့ဘယ်နဲ့အမှောင်ပြန်ပြက်လာတယ်မသေးဘူးလားဒါကသုတသောတ္တဗံလောက်နဲ့ကိုစောမမသိလိုက်ပါနဲ့ဟုတ်မှန်ပါမောလို့လားမောလိုက်ပါသဘောပါကြဟာမေးဒါဖြင့်ငရဓမ္မတို့ဝိဇ္ဇာကမချက်ကြနေတယ်ဒါဖြင့်ငရဓမ္မတို့ဒီဝိဇ္ဇာမချက်ကိုစံကတော်လောက်ပါလားတော်ပါဘူးမတော်တော့ဘူးပါကြအမှားနဲ့ချက်တော့ပါတာရှင်ဒီမောင်ကကျိုးလာမှာထုတ်သွားမှာကျိုးလာပါဘူးကျိုးမယ်တရားဓမ္မတွေရဲ့အခုဘုရားကညာသိတဲ့ကမ္မတရားညာနဲ့မနာပြရောက်ပြီဘုရားကပါပါတယ်ဟဲ့ခုနကအဲဒုတိယနာဝိရပြိစ္ဆာညာနဲ့ပြိစ္ဆာပြိကညာဆိုတဲ့တတိယဒီနှစ်ခုကြောင့်လည်းသုသာသောတာပန်ဖြစ်သွားပြီဆိုတော့အော်လူပြင်းနဲ့ပြင်းမှာမခံကြခံရရင်လည်းသဘောတွေမလာဘူးနားပါဘူးဘယ်လိုရောက်မှာလဲဒီကျန်တွေကပို့ပါပဲပို့လိုက်လို့ရှင်ဓမ္မတို့တခါတော့ဟိုကြတော့ဝိုးတော့ကြော်ကြပါကြာတွေကမေ့ကြတွေကငားဘူးငားလို့ရှင်အကျိုးလေးပဲကုန်အကျိုးလေးမကုန်ဘူးအမှန်ကသမ်းပါလေသမ်းမလားမလားလို့ကသဘောပါကြအမှန်ပါလေပြန်သမ်းမယ်ရှင်တို့နောက်တော့ဘုရားဘုရားကာပြီးခေါင်းကားလာတယ်ဘုရားလည်းအကုန်ကြောက်နေဦးမယ်ဆိုတော့သတိထားမိ။မှန်ပါဘူး။ရှင်းနေနော်။ပြပါ
ူပြမနာသာရှိပါနတ်ပြေကြမှာအမှောင်ကြလိုက်တယ်နတ်ပြေကျသွားတယ်ဆိုတဲ့ကောကသူကမ္မတရညာလင်းနဲ့ကျသွားတယ်ဘုရားမဘာနဲ့ကျသွားတယ်ဆက်ကြည့်လိုက်တော့နောက်ဖန်တဲ့ရှိမရဲသွားတော့မယ်ဆိုတော့ဘယ်နဲ့ကျပြီမရဲသူကြောင့်မြန်မာလေးမလို့ဆိုတော့နတ်ပြေကြမှာအမှောင်မြင်များလာတော့ဝိဇ္ဇာဖြစ်ပြသင်္ခါရကြီးလုတ်ပြီလို့အပေရာဇိကရမရဏပေါ်လာတာသူမှန်ပါပါဘယ်လိုလဲဒါဖြင့်ဓမ္မတရားညာနဲ့သိမချနဲ့ဆိုတာပေါ်ပြီပေါ်ပါသိညာလားသိပါနာရီဝပြည့်စုံတဲ့ညာနဲ့ရောသိချာပါအပေါင်းကြံတာရှိမှန်ပါဓာတ်တည်းခံလုံးကမှန်ပါခန္ဓာဝိဇ္ဇာတို့ကလေသိရမှမှတ်ကြနဲ့ရောသိချာပါဘာဖြစ်လို့ဘယ်နဲ့ချက်ကြံချက်ပါအပေါင်းကြံတာဒီပါလေဝိဇ္ဇာရုပ်ပါဝိဇ္ဇာရှိရင်ဝိဇ္ဇာရှိတာပြီးတော့သုံးရလဲကာဝိဇ္ဇာပြုဆရာလေးခဲ့ပြီကာဆရာမနာအဲပုပ္ပတိကမောင်နေကျင်းမကင်းမယ်ဒါကြောင့်ဝိဇ္ဇာပြုဆရာသင်္ကာရအဝိဇ္ဇာပြုဆရာဆရာမရဏဆိုတော့ဒဂါရမတို့ပုံမှုကျင်းတဲ့နိဗ္ဗာန်ပါလားမပါဘူးပြင်မှုကျင်းတဲ့နိဗ္ဗာန်မပါဘူးဒါပြင်နိဗ္ဗာန်ရောက်ပြီကျင်းပါလားကျင်းပါလားနိဗ္ဗာန်ရောက်နိုင်ကြလားပြီးကြလားပြီးကြပါဒါပြင်ဒဂါရမတို့ဒါဒီတခါတော့သုံးမှုကြွားတော့ပါလေဆရာမဖြစ်ကြလားဖြစ်ပါဘူးဆရာမဖြစ်ပါသင်္ကြန်ကြီးပါအမေအခုဘုန်းကြီးသုံးရတယ်ရှိတာပါဒဂါရမကြီးသုံးမျိုးပြည့်တဲ့လမ်းလေးတော့နော်တန်ရှိအောင်မောင်းရတော့မောင်းနေဘုရားများစဉ်းစားမယ်ဆိုဝေးတာဘုရားအခုနေရာကြီးဒဂါရမတွေကမ္မတရားညာဖုံးတဲ့ဝိဇ္ဇာဆံရတာကဒီမျိုးဘုန်းကြီးရာရှည်လို့သုံးမနေနဲ့ဘုန်းကြီးရာရှည်ဘူးခင်ဗျားလည်းမသိတာရှိနေတယ်သဘောပါလားဒါဒီကရင်မောင်နေကျန်တဲ့ဝိဇ္ဇာကြီးပကောင်းတော့မှန်ပါဝိဇ္ဇာကြီးဆရာကာရရုပ်လည်းရာဝိဇ္ဇာကြီးဆရာဆရာမှန်ပါဘယ်ကောင်းမှာကွာဒီမရဏဆိုတော့ဘယ်ကောင်နဲ့ဘယ်မရဏတုံးသေးတော့မပြောတော့ပေါ့ဖိစရာလေးဖြစ်မယ်မှန်ပါဖိမရဏဖြစ်နိုင်ပါဒီမရဏဆိုတော့လုံးခေါ်တာနော်မှန်ပါအဲ့တော့ဝိညာဉ်ကြံလို့ရှိရင်ဘယ်ကြာဘယ်မရဏရဲ့လို့ဒကာရမတို့သုံးပြစိတ်ချလို့ရရမရပါဘူးဒကာရသူတွေကပြောလိုက်ပြီးကြာရောဖြစ်နေပါဘူးပြောလိုက်ပြီးမရဏရောဖြစ်နေပါဘူးရှင်းနေတာဇမားတော်ဆင်းဖြစ်သေးတယ်ဆိုတော့ကိုစောမောင်တောက်ကုန်တော့ဆိုပါပါရှင်းရပြပါဘူးကောင်းပြီဒါဖြင့်ဒကာရမတို့ဝိညာဉ်မကြံမကောင်းပဲဆိုတော့ရှင်းရပြပါဘူးအဲဒါဖြင့်လေးနာမဝိဇ္ဇာယနေ့ခွာရမယ်ဒကာရမတို့ဒါသတိထားပါလေးနာမဝိဇ္ဇာကအနိစ္စဒုက္ခအနတ္တတော့မသိအောင်ဘူးခန္ဓာမှာအနိစ္စဒုက္ခအနတ္တရှိတယ်ဆိုတော့မှာရှိတယ်ကရှိလိုက်တယ်ကမမြင်ဖြစ်တဲ့ကိစ္စရာအနိစ္စတော့ဖြစ်ရာဒုက္ခဖြစ်ရာအနတ္တအဲ့ဒါကရှိဒကာရမတို့ဘုန်းကြီးကကြီးခိုင်းခိုင်းရှိစိတ်ပြီးဒီကရမင်းသမားလေးတွေကဒီစိတ်ကြည့်စမ်းပါမတွေ့ပါဘူးဗျာသေဆုံးမှာမတွေ့ပါဘူးဗျာဒကာရမတို့မကြောက်ကြဘူးလားကြောက်ပါဘယ်လိုကြောက်ပါလဲတွေ့ပါဘူးအဲမတွေ့ရဘူးရှိလို့မတွေ့ရမှန်ပါဘယ်လိုဖောက်တာမသိပါဘူးတဏ္ဍာပတ်ပါသိပါဘူးအော်ဒကာရမတို့သိပြီသိပြီခင်ဗျားတို့ယနေ့ရင်သိပြန်မတွေ့ဘူးဆိုတဲ့အသေးလေးဟာပေါ့ကိုယ်ကမပေါ်ဘူးဘယ်နာမလို့ရောက်ပုံနေတာပါကြက်ကြစဉ်းစားပါဒကာရမတို့ဖြစ်ပြများမတွေ့ခင်နေ့မှာဘာမှမဖြစ်ဘူးကံကောင်းကြမ်းမသိလို့လည်းမတွေ့နဲ့သဘောကျလားဘယ်နဲ့ကြမ်းမတွေ့ပါလဲအော်လေးနာမဝိဇ္ဇာမတားမနိုင်လို့ခေရလေးရှင်းတာမှတ်ပြီတော့ဘယ်လိုမှတ်ကြမလဲပေါ်ကြလေးနာမဝိဇ္ဇာဘလို့ဖြစ်ဖြစ်တော့ပါဒီလိုအရေးကြီးမှာမမြင်တော့ပါဘူးတဘာဝမှာမမြင်တော့ပါဘူးဆိုကိုပြင်းဘ ᱹ ဒုနိဗ္ဗာန်ရတယ်ရတယ်ရေကြားလို့ရလားကြားပါဘူးမကြားလို့လည်းဘယ်များမှာတော့မဟုတ်ပါဘူးဘ ᱹ ဒုမှာလည်းဘယ်အောင်ကြည့်ပါဦးကြားမမြင်မင်းနဲ့ဖြစ်ကြရတာတိုင်းတော်ဘုန်းကြီးတော်ကလေးနာမသိလေးနာကဝိဇ္ဇာကဖြစ်ပြကိုဖုံးတာသည်မလားမှန်ပါလေးနာမဝိဇ္ဇာရောဖြစ်ပြကိုဖုံးတာပါဩော်ဒါဖြင့်ဒီထဲမှာဖြစ်ပြမြင်တဲ့ဓမ္မတွေတော့များပါသေးသဘောကျလားဩော်ဒီဝိဇ္ဇာတစ်ချက်သေးကြံတော့ဖြစ်ပြမြင်လေးနာမဝိဇ္ဇာမရှိဘူးမှန်ပါဖြစ်ပြမြင်လေးနာမဝိဇ္ဇာ
mà chỉ có những sự lợi chi em xin cái đó mà đi theo mà đi là đi chứ chán thế này chán hả thì phải đúng mà chán không chán hả đi chứ hả chứ hả mà nà mà đó rồi ồ là chứ ế đi phòng này chán chết không mà chết được rồi ế là chán cái đó mà chán mà là con đu chán hả đi là chán là đi chú giác nành đu cô yêu cô xin nành đu sử dập mà vì thế mà đi ôi giả chán hữu lệ nào ngô ta khu chàng này là tương chàng ta khu chàng này ngá vụ giảm chân vô sao mà chết đồ đi đây là ngá vụ ế là chân thân nhá đi ra chuyên yê chi nì ra nà mà xí ra đi ra yê chi nì ra nè xí vô chà vô mà yông à đi ra yê chi nì ra nè mà ông yê chi chà hà thân nô mạc vòng vì hà ra thân nhá đi ra ế là chân mạc nà vèn hè chà khu lê chi ai liền ba hậu giả chi nữa là ở chỗ yêu thú đấy, các bạn nhớ nhá, chúng ta được chỗ đấy thì như hữu duy là mình cái xiêm bề cái, nó, bây giờ lấy ra làm sao là có bao giờ, bây giờ vậy, bây giờ là lấy cái này, chúng ta được cái, chắc là cái gì, thì như là, thì cái anh đang công nào đấy, na thì chỉ là em đang công nào đấy, cái gì đấy là mình đang làm được, bây giờ là. Tu phong này, cái gia hủ đi à, cái gia đi cái gia, cái gia hủ đi, cái gia đi cái gia, cái gia bỏ ra cái này yên đi, cái này cái gia là khá lớn nhưng được, thì cái gia thì cũng, nhớ là, thì cái gia thì phong lớn thì vài lần rồi mới, ô tên ra ra lần rồi vậy, anh cái gia đi rồi, nè, ô vật gì cái gì, chú xa rồi vậy, thằng chồng tôi cái gia đi, cái gia này không nhớ được, căng vậy. Yêu đi mà, bỏ lỡ cái gì, hủy cái gì, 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 lỡ cái gì, hủy bao nhiêu, lỡ cái gì mà rồi, chẳng lẽ cái gì, hủy gì, hủy là cái gì, phá là, phá là, phải là sao vậy? Thế nên là đi với cái cái đó làm cái cái làm cái chế lên cái vali lên cái mới được chứ, ubi ubi gì cái đó lỡ không mà cái gì? Mama, đi bao nhiêu đồ đi đi, mà nó là cái gì, mà nó là cái mà cái cái đó, đi bao nhiêu là được, tính chi tiền đấy. Mama, cái đó mà như vậy, rồi là cái đó, cái gì cái gì cái gì, mà thu nên. Mama, nhiều thứ mà thu nên. Ini dia ibu negara melarang, semua ibu negara melarang, boleh ni ekspor lagi. Kenapa? Kerana mereka ni ada cerita dokter. Kita lihat, macam mana? Kita semua di melarang. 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 Kita semua ấy cái gia đình nhớ cái gia đình đó, vui vui cái đó, bao nhiêu mà vui đó, mới được cái. Bây giờ như là nhớ cái đó, vui cái đó là bao nhiêu mà vui đó. Bây giờ như là mà vui được biết quá, gì gì cái này, à biết cái cái gì được, em nói như thế rồi cái này cái này xem mà, xem cái gì cái này là cái gì. À mà thì nhiều lúc xem ra mà thì làm gì cũng là biết cái này. Tập hợp bao giờ? Vậy thì người ta nói, lý nào bao lý giả? Ba người nào qua này sẽ là cái chuyện gì? Thằng nào cũng thế, người nào chưa được bao nhiêu, người nào chưa được nhiều qua được. Thế chưa được bao nhiêu? Yêu chưa được bao nhiêu? Chết tiệt mà mấy đứa nào không ra ra được đâu? Ê, không qua được nhỉ? Chúng nó qua được gì? Chưa mà ra. Cái này người ta nói, đâu cũng vẫn là chết qua rồi. Ấy là ra, cứ xe vô nhiều là qua ra ra, đó là nhìn chứ. Khen nhá đi à, khen nhá đi, chứ đi là nhìn chá. Nhìn mà đi ra thì sẽ vô bị, anh lên đi thế đi à. Vậy là vô. Á lông là ra mà, khen nhá đi, cứ vô nhìn làm thế đi à. Anh lên nhá đi à, chứ em, mất bộ cổ, bó giả làm thế đi. Anh lên nhá đi à, chứ em. Mất bộ cổ, chứ cả đi, chứ là gì nữa là. Mất bộ cổ, chứ cả đi, chứ là gì nữa là. ยาวๆตัวสิ้นแล้วสิครับยันนี่สิเสร็จแล้วเนี่ยเราเขียนกรรมฐานแบบนั้นปีเกิดนามว่าบริสุทธิ์แล้วเนี่ยเนาะเสร็จแล้วเนี่ยเนาะเออเสร็จแล้วเนี่ยอะไรก็อะไรอะไรมาดิอวิชชาเป็นเสร็จจ้องหันนั่งรู้เสร็จแล้วจ้องหันนั่งได้ด้วยเรียนรู้เสร็จแล้วนายจะให้ตึงมวยรู้มามาตัวเจ้าเจ้าเจ้าเสร็จแล้วเนี่ยพ่อหญิงก็เลยเรียกมาดิพ่อหญิงก็
အမှန်မှန်ပါကွာဘာလို့လဲတော့ဝန်တာပါလဲဦးငါရဓမ္မတွေနေကြပြီဒီပြည့်တဲ့နေနေလို့ရှင်အရင်လေးကအရင်ကပေါင်းပြီးကြရတာမဟုတ်ဘူးပေါင်းပြီးကလေးကမ်းတယ်ဆိုရင်ရှိတော့တယ်မမဘုရားမမဒီမောင်ကြီးကလေးကိုငါကြည့်ရခေါ်ရရလို့ရှင်းနေဒီကရားရမလို့ရှင်းညာနဲ့ရှင်းနေကောလဲရတဲ့တွေ့အပယ်လေးပါးပြီးတော့ကြောက်တန်းတယ်သုံးချက်ကုန်ပြီဟူသောပိုက်ကြံတယ်မသေးတော့ဘူးဟာဆိုပြီးတော့ဝန်းပါမမဒီနေ့ကလားဒီနေ့ပါခေါ်ရမိတော့ပြင်ဒီရင်ကြကြအောင်မမ